မင်္ဂလာပါရှင်။ TV ရန်ကုန်တိုင်းရဲ့ပြည်ဝင်သတင်းတစ်ပုဒ်နဲ့တင်ဆက်ပေးပါမယ်။ကံပိုက်တီးနယ်စပ်ကုန်သွယ်ရေးဂိတ်ကိုဒီဇင်ဘာလ5ရက်တွင်ဖွင့်လျင်မဖြစ်နိုင်သေးဆိုတဲ့သတင်းပဲဖြစ်ပါတယ်။ကချင်ပြည်နယ်နဲ့ထိစပ်နေတဲ့ကံပိုက်တီးနယ်စပ်ကုန်သွယ်ရေးဂိတ်ကိုဒီဇင်ဘာလ5ရက်နေ့မှာဖွင့်လှစ်ဖို့မဖြစ်နိုင်သေးဘူးလို့စစ်ပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကသိရပါတယ်။လက်တလုံးမှာဖွင့်လှစ်နိုင်မှုအတွက်နှစ်နိုင်ငံဆွေးနွေးတဲ့အစ်စ်မှာပဲရှိနေသေးတာဖြစ်ပြီးကိုဗစ်နဲ့ပတ်သက်တဲ့အစီအမံတွေကိုလှုပ်ဆောင်လို့မပြည့်ပြတ်သေးဘူးလို့ဝန်ကြီးဌာနရဲ့အစီအမံအရာရှိကရန်ကုန်တိုင်းဆိုပြောပြပါရယ်အဲ့တော့တရုတ်ဘက်ကသူတို့ကမှအဲ့ဒီကားစီးဖြန်းကွင်းနေလို့ကားတယ်ဒီတရုတ်ဘက်ကဘာမှမဆက်ချမ်းမဟုတ်ဘူးပေါ့စီးဖြန်းကွင်းနေလို့တယ်အဲ့စီးဖြန်းကွင်းနေလို့ဘူးတော့မှအဲ့ဒီစီးဖြန်းကွင်းနေကသူတို့အစိုးရတရုတ်ဘက်ကအစိုးရလာဖိအောင်ဆက်ပြီးတော့မှသူတို့ဟိုဖြစ်မှာပေါ့နော်အဲ့ဒါကြောင့်မသေးကြသေးဘူးကချင်ပြည်နယ်ဒီနယ်စိုက်ပျိုးရေးလုပ်ငန်းရှင်တွေကဒီဇင်ဘာလ5ရက်နေ့မှာဖွင့်မယ်လို့ပြောတဲ့အပေါ်မှာအခြေခံပြီးလူမှုကွန်ရက်မှာကံပိုက်တီးနယ်စပ်ကုန်သွယ်ရေးစခန်းကိုဖွင့်တော့မယ်လို့သတင်းတွေရေးသားနေကြတာလည်းဖြစ်ပါတယ်။ကိုဗစ်တတိယလိုင်းကြောင့်ကံပိုက်တီးနယ်စပ်ကုန်သွယ်ရေးဂိတ်ကိုပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့ကစပြီးတော့ပိတ်ထားခဲ့တာဖြစ်ပြီးပြန်လည်ဖွင့်လှစ်ဖို့အတွက်တရုတ်နိုင်ငံကုန်သွယ်ကြီးအသင်းတွေနဲ့ကချင်ပြည်နယ်မြစ်ကြီးနားခရိုင်စီမံအုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေအကြိမ်ကြိမ်ဆွေးနွေးခဲ့ကြတာပါ။ကံပိုက်တီးနယ်စပ်ကုန်သွယ်ရေးစခန်းကိုလွန်ခဲ့တဲ့2003ခုနှစ်ဒီဇင်ဘာလကစပြီးဖွင့်ခဲ့ပါတယ်။ဒါပေမဲ့လည်းကုန်သွယ်မှုလုပ်ငန်းတွေကိုမဆောင်ရွက်နိုင်ခဲ့တာကြောင့်2006ခုနှစ်ဇွန်လတတိယပတ်မှာပြန်ပိတ်ခဲ့ပြီးစခန်းကိုအဆင့်မြင့်တင်ပြီးမှ2009ခုနှစ်ဩဂတ်လ1ရက်နေ့မှာနိုင်ငံတော်အဆင့်စခန်းအဖြစ်တည်ငြိမ်ဝင်ပြန်လည်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်။